Wisdom teeth. Wisdom teeth ဆိုတာပါလေ Okay Wisdom teeth ဆိုတာကတော့အန်ဆုံးနေလို့ပဲခေါ်ပါတယ်ကျွန်တော်ဒီတစ်ခေါက်အားလုံးကို sharing လုပ်သွားပေးချင်တဲ့အကြောင်းအရာကတော့ Wisdom teeth လို့ခေါ်တဲ့အန်ဆုံးနေတဲ့အကြောင်းကျွန်တော်အားလုံးကို sharing လုပ်သွားပေးချင်ပါလားအန်ဆုံးဆိုတာကျွန်တော်တို့ရဲ့တတိယမြောက်သွားတယ်လို့လူကြီးသူမတွေစီကကျွန်တော်တို့ငယ်စဉ်ကကြားပူကြမှာပါအန်ဆုံးနေဆိုတာကျွန်တော်တို့အသက်ကြီးလာတဲ့နောက်ပိုင်းမှာကျွန်တော်တို့ကိုအစာစားဖို့ရအထောက်အကူဖြစ်စေမယ်သွားတယ်လို့လူကြီးမိဘတွေကအမြဲပြောခဲ့တယ်ဟုတ်ဒါတွေကစေပညာရကြည့်မယ်ဆိုရင်တော့လွယ်မှာယူဆတွေပါကျွန်တော်အန်ဆုံးတွေကိုကျွန်တော်တိတိလောက်အားလုံးနဲ့အတူဝင်မြပေးချင်ပါတယ်သုံးသွားတဲ့ဟာကျွန်တော်တို့ရဲ့တဖုံးတွေမှာကောင်းမွန်စွာရှင်သန်လာဖို့အတွက်နေရာလုံလောက်မှုမရှိပါဘူးတခါတလေကြာရလေဒီတော်တွေကကျွန်တော်တို့ရှိတ်ကပောက်ခုပုံမှန်သွားတယ်လို့ဟုတ်မနေပြန်ဘူးတချို့တော်တွေကြာပြန်တော့လေပုံမှန်လိုပဲပေါက်လာတယ်ဒါပေမဲ့တချို့အန်ဆုံးတွေကတော့ဒီလိုအလျားလိုက်ပဲပေါက်လာကြတယ်ပေါ့နော်တချို့အန်ဆုံးတွေကြပြန်တော့လေအပေါ်တဝက်ကထွက်ပြီးတော့သွားတစ်ခုကတဖုံးထဲမှာကျန်နေရလေရှိတတ်တယ်အန်ဆုံးသွားတွေပေါက်တဲ့နေရာမှာကျွန်တော်လိုမျိုးမေးရိုးကားတဲ့သူဆိုရင်တော့အန်ဆုံးသွားတွေပေါက်တာကောင်းမွန်စွာပေါက်လာမှာပဲဖြစ်ပါတယ်မေးရိုးတွေသူတွေအတွက်ကတော့အန်ဆုံးသွားတွေကဆောနာကျွန်တော်ပြောခဲ့သလိုပဲအလျားလိုက်ကြီးလေပေါက်နိုင်သလိုတဖုံးရဲ့အပေါ်တဝက်အောက်တဝက်လည်းပေါက်လာနိုင်ပါတယ်ဒါဆိုရင်တော့ thank you site ပါတော့နော်ဒီအန်ဆုံးသွားတွေကိုကျွန်တော်တို့ရဲ့အသက်16နှစ်ကနေပြီးတော့အသက်25နှစ်အတွင်းမှာဒီအန်ဆုံးသွားတွေကပေါက်လာနိုင်ပါတယ်ကျွန်တော်ကဆိုရင်အသက်16နှစ်လောက်မှာကျွန်တော်ရဲ့ဘက်ဘက်သွားအန်ဆုံးကိုစတင်ပေါက်ခဲ့ပါတယ်ဘက်ဘက်အန်ဆုံးစပေါက်တဲ့အချိန်တွေမှာဆိုကျွန်တော်မှာစားလည်းမစားနိုင်ဘူးအမစားရလည်းဘာတစ်ခုမှမဝနိုင်ကျွန်တော်စံပြုတ်လောက်နဲ့ပဲကျင်းနေခဲ့ရတယ်ဒီလိုနဲ့ပဲကျွန်တော်ရဲ့အပေါ်အောက်လေးဘက်စလုံးကိုတစ်ချိန်တည်းမှာပဲအတူတူပေါက်တယ်အဲ့ဒီအချိန်တွေမှာဆိုကျွန်တော်အတွက်ငရဲကျနေတယ်လို့ပါပဲကိုစားကျင်တာလည်းမစားအောင်ကိုတောက်ကျင်တာလည်းမတောက်ကုန်ကြတဲ့စံပြုတ်တွေလောက်ပဲကျွန်တော်အားပြုပြီးတော့ခဲ့ရတယ်။အန်ဆုံးတွေကစပြီးတော့ပေါက်ပြီးဆိုကနေကျွန်တော်တို့အတွက်အဆင်ပြေမနေဘူးခင်ဗျာ။ကျွန်တော်ရဲ့အသက်21နှစ်ရောက်တဲ့အခါမှာဒီအန်ဆုံးတွေဟာကျွန်တော်အစတင်ပြီးတော့ပြဿနာတွေဖြစ်လာပါပြီ။ပထမဆုံးအနေနဲ့ကျွန်တော်တတိထားမိရင်ကျွန်တော်ရဲ့ဒီနားအောက်ပိုင်းတွေကိုက်လာတယ်။ဒီအချက်အနေနဲ့ကျွန်တော်ကောင်းနေအရင်ကိုက်လာတယ်။ပြီးတော့ကျွန်တော်ပါဇက် grand net နဲ့နှံလာခဲ့တယ်။အဲ့ဒီအချိန်မှာကျွန်တော်ဆရာဝန်နဲ့တိုင်ပင်မှုတွေဆွေးနွေးမှုတွေပြုလုပ်ခဲ့ပင်နဲ့ဒီအရက်ပြောစကားနဲ့ပဲကျွန်တော်ကွင်းရီစပြီးတော့ဒီ green နဲ့နန်းတော့ဖြုတ်ပစ်ခဲ့ခင်ဗျအဲ့တော့ကွင်းရပါကျွန်တော်ဆွဲလာရပဲဆိုတော့အဲ့ဒီလူနဲ့ကျွန်တော်ပေးတီးပြီးတော့နေခဲ့တာကျွန်တော်ရဲ့အသက်24နှစ်ထက်ကိုရောက်လာခဲ့ပါပြီအဲ့ဒီအချိန်မှာကျွန်တော်ဘာကြီးစဖြစ်လာလဲဆိုတော့ကျွန်တော်ရဲ့မေယိုတွေကတနေ့တခြားပို့ပို့ရောင်းလာတယ်ပြီးတော့ဒီလိုတော့ကျွန်တော်မဟနိုင်တော့ပြီးတော့ကျွန်တော်ရဲ့အန်ဆုံးနေရဲ့ပြဿနာသွားဆရာဝန်နဲ့တိုင်မီမကိုရတော့မယ်လို့ကျွန်တော်ဆုံးဖြတ်ချက်ချလိုက်တယ်။အဲ့လိုနဲ့ကျွန်တော်မန္တလေးကတွားစီကန်တစ်ခုမှကျွန်တော်ပြတ်တက်ခဲ့တယ်။အဲ့အချိန်မှာကျွန်တော်ဆရာဝန်ကပြောရခင်ဗျာ။တို့ရဲ့အန်ဆုံးတွေဟာခန္ဓာကိုယ်မှာမလို့တဲ့ဆဲသေးတယ်၊ဆဲပိုတွေဖြစ်တယ်။ဒီတွားရင်မရှိနေလဲကျွန်တော်တို့ဘာမှမဖြစ်ဘူးဆိုပြသူပြောခဲ့တယ်။အဲ့တော့ကျွန်တော်လည်း confident ရှိစောနဲ့ကျွန်တော်ရဲ့အန်ဆုံးတွေကိုအပီးပါကျွန်တော်ရဲ့ခန္ဓာကိုယ်ကနေစွန့်ထုတ်ဖို့ကျွန်တော်ဆုံးဖြတ်ချက်ချလိုက်ပါတော့တယ်။တက်ဆက်ထဲမှာပဲကျွန်တော်စားခဲ့တဲ့ကွင်းကျိုးတွေကြောင့်ကျွန်တော်ရဲ့တွား green နဲ့နာမဆိုးလို့ကျွန်တော်တွားကြွေကြီးတွေလည်းချစ်ခဲ့သေးပါတယ်။ကျွန်တော်တို့ရဲ့သွားတွေကြွေကြီးတက်တာလည်းအန်ဆုံးပေါက်တယ်လို့ပဲ granite ကိုစိုးစေပါတယ်။အဲဒီတော့ကျွန်တော်လိုအပ်တဲ့စစ်ဆေးမှုတွေကိုကျွန်တော်ပြုလုပ်ခဲ့တယ်။ပြီးတော့ဆရာဝန်ရဲ့ညွှန်ကြားချက်အတိုင်းကျွန်တော်လုပ်ဆောင်ခဲ့တယ်။ဒီရာတွေကကျွန်တော်ရဲ့သွားပုံစံနမူနာယူဖို့အတွက်ကျွန်တော်တက်မှန်နေစစ်ဆေးချက်တွေကျွန်တော်ပြုလုပ်ခဲ့ရပါတယ်။ဆရာဝန်နေရာလေးကျွန်တော်ရဲ့သွားပြဿနာတွေကိုတေချာလေးဖြေရှင်းပေးပြီးတော့ကျွန်တော်ဆရာဝန်နဲ့အတူတိုင်ပင်ပြီးတော့ဒီတော့ရဲ့သွားပြဿနာတွေကိုတေချာလေးဖြေရှင်းနိုင်ခဲ့ပါတယ်။အဲ့ဒီနောက်နာကျင်မှုတစ်ဆက်မှခံစားရပဲကျွန်တော်ရဲ့အန်ဆုံးတွေကိုအပိတိုင်ဆွလွတ်နိုင်ခဲ့ပါတယ်။ပေါင်းဆုံးအနေနဲ့ကျွန်တော်ရဲ့ဘယ်ဘက်အန်ဆုံးကိုကျွန်တော်စတင်နှုတ်ခဲ့ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်ဒီဘယ်ညာနှစ်ဖက်အန်ဆုံးတွေကိုနှုတ်လိုက်မယ်ဆိုရင်ကျွန်တော်အစားအစာစားဖို့ရခက်ခဲတော့ပါလိမ့်မယ်။ခွဲစိတ်ပြီးမှအန်ဆုံးနှုတ်တဲ့သူတွေအတွက်ဆိုရင်တော့ဆရာဝန်တွေကကျန်းမာရေးအစားအစာတွေအထောက်အကူပြင်မစေကိုသူတို့ညွှန်ကြားပေးမှာပါကျွန်တော်ကတော့ဒီတိုင်းရိုးရိုးပဲပောက်တဲ့အန်ဆုံးဖြစ်တဲ့အတွက်ကြောင့်မလို့အောင်မြင်စွာနဲ့နှုတ်လိုက်နိုင်တဲ့ဆိုပေမဲ့လည်းကျွန်တော်မားတဲ့အစားအစာတွေကိုမစားပါဘူးဒါပေမဲ့ကျွန်တော်နှုတ်ပြင်းချင်းနှစ်နာရီပြီးတဲ့နောက်မှာ
ကျွန်တော်စားချင်တဲ့မှန်သမျှကိုကျွန်တော်စားလို့ရတယ်ဒါပေမဲ့အမှားစမ်းဖြစ်ဖို့တော့လိုအပ်မယ်နော်ကျွန်တော်အနေနဲ့ပြောချင်တာကတော့အားလုံးပဲအန်ဆုံးစပေါက်ပြီဆိုလို့ရှင်ကိုယ့်ရဲ့အန်ဆုံးရဲ့အနေထားကိုသိရဖို့အတွက်သွားဆရာဝန်အနေနဲ့တိုင်ပင်သင့်ပါတယ်အဲ့ဒီနောက်ကျွန်တော်တို့အသက်ပေါ့နော်20ကျော်တဲ့အချိန်အတော်အတွင်းမှာဒီအန်ဆုံးတွေကိုနှုတ်ပစ်သင့်တယ်လို့ကျွန်တော်ထင်ပါတယ်ဒါမှသာကျွန်တော်တို့ရဲ့ reserve ကပိုပြီးတော့ကောင်းမှာပေါ့နော်ကျွန်တော်တို့ရဲ့ဒီတဖုံးတွေကလည်းအနာကျက်တာပိုမြန်မယ်ပေါ့နော်ကျွန်တော်တို့ခန္ဓာကိုယ်မှာဘာမှမအရေးမပါတဲ့ဒီအန်ဆုံးတွေကိုကျွန်တော်တို့စွန့်ပစ်ဖို့ဘာဖြစ်လို့ကျွန်တော်တို့ကြောက်နေရမှာလဲကျွန်တော်ပြောချင်တာတင့်အနေနဲ့ဒီအန်ဆုံးတွေကြောက်တစုံတရာခန်းစားနေရပြီဆိုရင်ဆရာဝန်တွေစီကိုအမြန်ဆုံးတွားပါနှီးစက်ရတွားစိတ်ကန်းတွေကဆရာဝန်တွေရဲ့အကြံပြုချက်ကိုယူပါအဲ့ဒီနောက်နှုတ်တင်နေဆိုရင်ဒီအန်ဆုံးတွေကိုအပီးတိုင်းနှုတ်ပစ်လိုက်ပါလို့ကျွန်တော်ပြောချင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုတွေကတော့ဒီလောက်ပါပဲအဆုံးထိကြည့်ပြီးအတွက်ကျေးဇူးများအိတ်တင်ပါတယ်ကျွန်တော်ကတော့ sharing is caring by November